အလဒါတထေကြီးလို့နှမျောတာပစ္စုပန်အကြောင်းဆိုပေမဲ့လို့ဒီလောက်ဖြစ်အောင်ဟလာသူကိုသူတော်မတ္တရာလောက်အောင်အင်းရှိတဲ့မိသားစုတော်မှာမတ္တရာလောက်အောင်မစ္စရိယကောတရားတထေကြီးလို့ဒီလိုနှမျောတာသူတို့ကတထေဖြစ်တယ်ဆိုတာအတိတ်ဌာနကုစုအကြောင်းတော့ရှိလို့ပဲအတိတ်အကြောင်းကောင်းလို့ပဲနော်သို့တော့တိတ်အကြောင်းကောင်းပါလေချမ်းချမ်းသာသာနေထိုင်ခွင့်ရကြလားမရကြဘူး ပါသဘောတော့ဆိုရင်တို့ရတော့ဒါနစေရနာအလှူတန်းကုသလုပ်တဲ့အခါမှာစေရနာ၃ချက်ရှိတယ်ပုပ္ပစေရနာမုံစစေရနာအပရစေရနာအဲ့လိုလုပ်တဲ့အခါမှာအလှူတန်းတစ်ခုလုပ်တော့မယ်အလှူတန်းမရောက်ခင်တော့ဟာအလှူကြီးလုပ်တော့မဟေးအာပါတရားရောပြောရှင်ရှင်မဲ့တခါတည်းရှာတဲ့ခွေတဲ့စုတဲ့စောင်းတဲ့ချက်တဲ့ပြုတ်တဲ့အဲ့လိုဝမ်းမတတာလုပ်တာပုပ္ပစေရနာအလွန်ထက်တယ်လူနေစဲမှာလည်းငါအလှူရှင်กว่าဟဲ့လား ငါလှူနေတာကွာဆိုပြီးတော့တဲ့ကိုဝမ်းနေမြဝမ်းနေတာជីနုပိတိတွေဖြစ်လို့လူအားနာသူများတဲ့ဟလာကိုလှူလိုက်လို့မြရတယ်သူများတဲ့အခက်ခဲကြီးလေသွားတာတွေကိုခေရေးပေးလို့ဟလာလေပေးပါပေးပေးတွေပေါ့နော်အော်ကိုစီမျက်ရည်ပေါက်ကြီးငယ်ကြပြီးဒုက္ခရောက်နေတဲ့ပုံကိုယ်တွေကိုအာငါဆန်တဲ့လှူလိုက်တာသူ့မှာပျော်သွားရှာတာပျော်သွားရှာတာဆိုဝမ်းနေကိုသားပင်မမအဲ့ဒီလိုခက်ခဲနေတဲ့ဒုက္ခရောက်နေတဲ
ော့လှူတဲ့ခါမှဖြစ်မလှူမီရှေ့မှာဝမ်းမမရဘူး။ဝမ်းမရလို့ပဲအပင်မခံပြီးသွားကြတာပဲနော်ကိုပစ္စည်းနဲ့ကိုသိလား။ဘယ်သူမှလာစားပြီးပြီးခေါ်တာဟုတ်သလား။ဟုတ်ဘူး။လှူနေတဲ့အချိန်မှာလှူရတာကြီးဝမ်းသာလိုက်တာဝမ်းသာလိုက်တာငါလိုရတဲ့နေရာလှူလိုက်ရတာပဲဆိုပြီးဝမ်းနေ။အာလူပြီးနောက်ကြတော့မှအဲ့လိုလူပြီးနောက်ကြတော့မှအာငါမလူခဲ့ရင်ငါသိင်းဘလောက်တော့ခုချင်းဆိုရှိနေပြီလူလိုက်တာကုံသွားတာပဲဆိုပြီးလူပြီးနောက်မှဘာဖြစ်တာတော့စေရနာပြတ်တာအပရစေရနာပြတ်တယ်ခေါ်တယ်နော်အဲ့လိုအပရစေရနာချုပ်တဲ့အတွက်ကြောင့်မို့လို့အဲ့လိုကုသမျိုးကအကျိုးပေးလာတဲ့အတွက်ကြောင့်မို့လို့ဒီအိလိတ်တော်မစ္စရိယကောသီရတို့ဒီတထေကြီးတွေဟာစီဝါရှာရတာမလွယ်ဘူးလားတို့လွယ်တာပေါ့လွယ်လို့ပဲချမ်းသာလာတာပဲနော်တထေဆိုပြီးတော့တို့မှပစ္စည်းဥစ္စာပိုင်ဆိုင်ခွင့်တွေတော့မရဘူးလားရှာတယ်ဒါကဘာလို့ဆိုလို့ကျင်မုံစစေရနာနဲ့အရာပုပ္ပစေရနာကောင်းတာမလူမရှင်းကောင်းတာကရှားပွဲတာလွဲတယ်လှုပ်ဆောင်ရတာလွဲတယ်ပိုင်ဆိုင်ခွင့်ရတာကလှူနေတဲ့အချိန်မှာဝမ်းမြောက်နေတာနော်အဲ့စေရနာရဲ့အကျိုးပဲအေးအလူပြီးနောက်ကြတာဝမ်းမမြောက်နိုင်မင်းနဲ့စိတ်ပူပန်ပြီးတော့ဝန်တိုးနှမျောခဲ့တဲ့အတွက်ကြောင့်မို့လို့အကုသိုလ်ဝင်လာခဲ့တဲ့အတွက်ကြောင့်မို့လို့အလိုဝမ်းမမြောက်နိုင်ခဲ့တဲ့အတွက်ကြောင့်မို့လို့ဘာဖြစ်ခဲ့လဲသုံးဆောင်ခွင့်တော့မရကြဘူးနော်ဒီလိုကုသိုလ်ကံမျိုးတွေကအကျိုးပေးလာတဲ့သဘောဖြစ်တယ်ဆိုတာသိရတယ်နော်။ဒါကတပြည့်တော့ဒီဇက်တော်ကိုကြည့်နေတော့အာကဏုကတထေကြီးရဲ့ဇက်တော်မှာအဲ့လိုလာတာနော်။အာကဏုကတထေကြီးကအဲ့လိုပဲလဲအိုလေးစီးပြသူကဂရေ80ချမ်းသာတဲ့တထေကြီးပဲတိုက်ကြီးဆောက်ပြီးတဲထိုးပြီးနေတာ။ဟုတ်လား။မတော်ရဘူး။သူ့အကျိုးပေးရပါတော့ဆိုတာသူကပစ္စည်းကဗုဒ္ဓကိုလှူလာတယ်လှူပြီးတော့သူပါတော့လှူပြီးနောက်မှာအာဒီပစ္စည်းကဗုဒ္ဓလွှဲထားအလကားပဲ။စားပြီးအဲ့နေမှာပဲဒီကိုတော့။ဘာရင်အလုပ်သမားတွေဓာတ်တွေကျွေးလိုက်မယ်ဆိုလို့ရှိရင်ငါပိုးပြီးခိုင်းလို့ရတယ်လို့သွားသွားတွေးရအောင်။လူပြီးနောက်မှာဖြစ်တာလို့ဆိုရင်တရာတရားပြက်တာဒါတပြည့်လက်လို့ပြောတာမဟုတ်ဘူးသိလားမို့လူပြီးနောက်မှာတရာတရားပြက်တဲ့အတွက်ကြောင့်မို့လို့အလူရှင်တွေဟာအဲ့လိုကံမျိုးကအကျိုးပေးခဲ့သည်ရှိတော်သုံးဆောင်ခွင့်မရကြတော့ဘူးဒါသံဃာရစရာပဲနော်ဒါမှမဟုတ်လောကမှာစီဝါရှာနေကြလူသာဓမ္မတွေအနေနဲ့နော်သတိထားစရာတစ်ခုကစီဝါရေးဆိုတာစီဝါရေးလောက်ရှင်ပြီဆိုရင်လိုအပ်ချက်ကဘယ်နှခုတော့သုံးချက်လိုတယ်တက်စီဝါရေးကိုနားလဲကြံ့ကျင်ရနော်စီဝါရေးပညာပေါ့နံပါတ်1ကဘာတော့အရင်နည်းရှိရမယ်အလားတူရပြလားမရသေးဘူးနံပါတ်3ကစူးစမ်းအားထုတ်ရစစ်စစ်နဲ့တကွာသုံးဆွဲထားရမယ်နော်အဲ့လိုစူးစမ်းအားထုတ်တာကမှဘယ်လိုစစ်စစ်နဲ့တကြသုံးဆွဲရမလို့ဆိုတော့ချင်းစားတဲ့တဲ့လောက်လဲစားပါလူဖြစ်ရချိုးနဲ့ပြီးလူချမ်းသာဆိုတာဒါပါလားဆိုတာတော့သိရမှာမဟုတ်လားစားတဲ့တဲ့လောက်စားဝတ်တဲ့တဲ့လောက်ဝက်ဘယံဘရာပျော်ပတ်လိုက်စားလုံးနဲ့အထိသုံးနဲ့ဖြုံးတဲ့အနေထားတွေတော့မရောက်စေနဲ့အကုသိုလ်များပြတဲ့နေရာမှာဆင်းရဲသွားလိမ့်မယ်တဘဝစားပဲချမ်းသာသွားလိမ့်မယ်ဟုတ်လားတန်ရမှာဆင်းရဲသွားလေ။အမကုံတင်တာတွေတော့မကုံစင်နဲ့ပလီပစာမလုံနဲ့။ရှည်ရင်နောက်ရင်မျောတွေးပြီးတော့စုတင်သလားစုထား။နော်စုတင်တာဘာလို့ရမလဲ။စုထား။ပြည့်ရတို့တော်တော်များများကလူတော်တော်များများရဲ့90ရာခိုင်နှုန်းလောက်ကဒီဘဝမှာနှိကုံးချောပြီးရဟန္တာဖြစ်ကြမဲ့ပုံကိုယ်တွေ။နိဗ္ဗာန်ဝင်ရဟန္တာဖြစ်ကြမဲ့ပုံကိုယ်တွေမဟုတ်ကြ။အဲ့တော့တန်ရဆိုတာရှိသေးတယ်။တန်ရခရီးကိုသွားဖို့ရဒါနကုသိုလ်လေးလုပ်ဖို့တော့လို့ရတယ်ပြည့်ရတော့ဒါနာကုသိုလ်တော့မလို့ရှင်ဘူးနှမျောလိုက်တာတပြည့်တော့ပြည့်စီအလကားအကုန်မခံနိုင်ဘူးဒီလိုမျိုးတွေးတယ်ဆိုရင်လည်းပဲတိလလုံနိုင်သလားစဉ်းစားရလိမ့်မယ်နော်ဒါနာကတိလထံမြတ်တယ်မို့လားနော်ဒါနာပဲပြည့်တော့လည်းတိလမလုံရင်အဲ့ဒါအဲ့ဒါနာအကုသိုလ်ဒါနာကုသိုလ်ကအကျိုးပေးမတတ်တာဘူးတိလ
the tips of Balea, Yoga's winning a book of Sin and Bellum. The treasure of the day, though, and I will be the book of Sin and Bellum. No, I lose it. Dilaga, Tanada, Abula, Kaimara, Gudo, Dilasan, Chenanjiga, Dilasan and Anita, Nicky Madrogo, Nere, no, who go down last on a book with the Dilam and Luna Bogor, and yeah, you're doing it. Hola, down my lad, Dilay, and Yahoo. Yeah. အဲ့မှာနေငါးပါးဒီလာလုံးလားကိုကိုပြန်စားစစ်ကြည့်ရောအဲ့ဒါလည်းပဲမလွှဲပြန်ဘူးเนาะအဲ့ဒီလာကုသိုလ်ပေးပြင်းမြင်မလုံနိုင်တာဖြစ်တဲ့အတွက်ကြောင့်အများစုမလုံနိုင်တာဖြစ်တဲ့အတွက်ကြောင့်ဘာလို့ရမလို့ဆိုတော့ဒါနာကုသိုလ်ထုတ်အဲ့ဒါဖဲအတွက်တော့ဆိုရင်ဒီဘဝနောက်ရေးမဟုတ်တန်တရာနောက်ရေးအတွက်လောက်တဲ့ဒါနာကုသိုလ်နဲ့လောက်ရမယ်เนาะမစ္စတရာကောတိယတထေကြီးလိုမျိုးအဲ့လေးတာတ
ဒီလိုဆိုတော့နောင်ရေးစားဝတ်နေရခက်ခဲမဖြစ်အောင်သုံးတင်းသလားသုံးတဲ့အခါမှာအပြောပါလိုက်ပြီးဖြုံးတဲ့ဘက်ကတော့မရောက်စေနဲ့မရောက်ဖက်နဲ့ဘာလို့ရမလို့ဆိုရင်လူတင်းသလားလူစီဝါရေလောက်ထားလဲပြန်ပြီးရှင်းရမှာပေါ့နော်ကျန်တာကတော့အဲစားရရဲစုရရဲအပြရတော့လူတင်းသလားလူရရဲလူတင်းသလားဆိုတာကိုအင်အားနဲ့ကိုတက်နေတယ်လားကိုစိတ်နေတယ်လားလူရတယ်နော်အဲလူပြီးနောက်မှာစီရနာမပြအောင်ဘာနာစီရနာမပြအောင်န
lari boh.